မိဘများကုသသမီးများလေးမလာမယ်လာတယ်လို့မြင်ပါသလားကျေးဇူးတင်ပါတယ်ကျွန်တော်တို့ Sunday School Bag ထဲမှာရေးတဲ့ Bag ပေါ်မှာရေးတဲ့အတိုင်းပဲတုံ့ပြန်ချမ်းအခန်းကြီးနဲ့ဆက်နှစ်အပိုင်းငယ်6မှာပါတယ်သူငယ်သွားရလမ်းဝနိုင်ဆုံးမသူတင်လို့ဒုပြုလင်သူတွေဥရောအခါထိုးလမ်းမှမလွဲလိုက်သွားလိမ့်မယ်ဆိုတဲ့ဆောင်ပုံအတိုင်းပဲခလေးတွေဒီနေ့ breaking news ရှိတာဖြစ်ပါတယ် Yes, so we are going to announce some achievement, okay? That who will try very hard to memorize Psalm chapter 91 and about the Bible, the title of the Bible from Genesis to Revelation. So, ကျမ်းစာကပ္ပဝုကျမ်းကနေဗျာဒိတ်ကျမ်းတိမြန်မာလိုရောအင်္ဂလိပ်လိုရောသူတို့ရေးတယ်အလော့ရတဲ့လူတွေကိုသူတို့ကိုကျူတယ်အတိမပေးပဲနဲ့သူတို့ကအတိအမှတ်ပြုတဲ့အနေနဲ့မိဘများအသင်းတော်ရှိမှလက်ဆောင်ပေးချင်တာဖြစ်ပါလေ။အဲ့ဒီမပေးခင်မှာကျမတို့ဒီနိုင်ငံမှာနေတဲ့အခါမှာခလေးသူငယ်များကိုကျမတို့ Sunday School အနေနဲ့မိဘတွေရောဒီကောင်မောင်မတွေရောအမေတ္တာရက်ခံချင်တာကဒီမှာထိုင်နေကြတယ်ကုကူမမများအိုးအိုးတော်တော်များဖူဖူဖွားဖွားများဒီကလေးသူငယ်များတော်လည်းကောင်းအပြင်မှာတွေ့တဲ့ကလေးသူငယ်များတော်လည်းကောင်းသူတို့နဲ့ဆက်ဆံတဲ့အခါမှာလူကြီးတယောက်ကိုဆက်ဆံတယ်လို့ပဲဆက်ဆံပေးပါလို့တောင်းဆိုချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ကတစ်ခါဆောက်လိုက်တစ်ခါကျရင်အတီဆက်ဆံချင်လိုက်အဲ့လိုမျိုးဖြစ်တဲ့အခါမှာကလေးတွေကိုလည်းဟိုတမန်တရားလမ်းအတိုင်းတော်လည်းကောင်းလောကရဲ့ discipline အတိုင်းတော်လည်းကောင်းကျမတို့ဆုံးမလို့မရပါဘူးဆိုတော့ဒီမှာရှိနေတဲ့လူငယ်များပြောအတင်းတော့မိသားစုအားလုံးကိုတောင်းဆိုခြင်းနဲ့ခလေးတွေကိုကျွန်မတို့မြင်ချင်တဲ့အတိုင်းပဲဆက်ဆံပေးပါလို့တောင်းဆိုချင်ပါတယ်။ဆိုတော့လက်ဆောင်ပေးမယ့်အစီအစဉ်ကိုတော့ဆမမာဂရက်ကဦးဆောင်ပေးမှာဖြစ်ပါတယ်။ကျွန်မအနေနဲ့ဖခင်များကိုလက်ဆောင်ပေးစေချင်လို့ပါတယ်။အဲဒါကြောင့်ဩဇာချက်ပါရပါတော့ဒီဒီရေးဆရာပါရဲ့ကလပါရဲ့ကိုဖိတ်ခေါ်ချင်ပါတယ်။သူတို့တွေကတော့ကိုစတခုမြောက်တော့ဆာလံကိုကျမတို့ holiday နှစ်ပတ်တွင်းမှာခန်းကြီးတစ်ခုလုံးကိုချက်သွားတဲ့ကလေးသူငယ်များဖြစ်ပါတယ်။ကလေးသူငယ်များကိုတင်းတော်ကနေစရစ်ကကနာကနေလက်ဆောင်ပြင်ဆင်ထားတာဖြစ်ပါတယ်။သူအရာကကြီးမားတဲ့အရာဟုတ်ချင်မှဟုတ်မယ်။ဒါပေမဲ့လည်းကောင်းကင်နိုင်ငံကြရင်ပြတ်ခင်ကသူသူငယ်တွေအတွက်ကြီးမားတဲ့အရာကိုပြင်ဆင်ထားတာဖြစ်ပါတယ်လို့ဒီမှာတရားကနေသူပို့ဆောင်ပေးတယ်တိုက်တွန်းပေးတဲ့လူကြီးတွေမိဘတွေကိုလည်းကျေးဇူးတင်တယ်လို့ပို့ဆောင်နေစေဖြစ်တဲ့လူတွေထပ်ပြီးပို့ဆောင်မဲ့အရာတွေအတွက်လည်းဆန်ဒစ်ကူကနာကနေအရန်ကျေးဇူးတင်ပါတယ်ဖျားရှင်အထူးကောင်းချီးပေးပါစေဇန်ချက်ပါမရှိခဲ့ရင်ဇန်ချက်လူကျေးဇူးပြုပြီးတော့ထွက်လာပေးပါလို့အရင်ဦးဆုံးပါကြီးဇန်ချံအားလုံးလက်ထုတ်တည်ပေးကြပါလက်ထုတ်တန်လေးပို့ပြီးတကယ်လေးတားချင်ပါရဲ့ဒီကကိုစက်ခုမြောက်တော်စာလဲတက္ကနီစချောက်ကို memorize လုပ်နိုင်တဲ့အတွက်ဖြစ်ပါတယ်အားလုံးလက်ထုတ်တဲ့ကြည်လေးထက်ချားချင်ပါသေးတယ်ဒီကကြိုက်ပါမယ်ပြည့်တာဂျီဗန်ကလည်းဒီလေဘုရားသခင်ရောစာလံကိုတက်ကနေစချောင်းပြီးဟောလီဒီနဲ့ပတ်သက်ပြီးမှာချက်တာဖြစ်ပါလေအားလုံးပုံတန်လေးကြည့်ကြချင်ပါလေဘယ်ပဲစာမိကြော်ရမလားဒီနေ့တင်ပါလေဒီပြီဆိုရင်တမီးကြီးချက်ချန်းအားလုံးလက်ထုတ်တန်လေးကြီးကြည်ကြဲကြားချင်ပါလေဒီကနေ့များကိုအားပေးတဲ့အနေနဲ့ဒီကိုလက်ထုတ်တန်လေးကြီးကြည်ကြဲလေးချီးမြှင့်ပေးပါကျေးဇူးများအစ်တင်ပါလေခုချိန်မှာကတော့ကျမတို့
kena piang lo be, bahu jangan ni biar ni tigo, kiri go nyamalo, English lo go, pesen dah mac, malo nisa ni sa biro sayi kain dalam kepala, dia tega mac. ก็ปุ๊บสั่งไปเลยเกลี้ยตุงเงี้ยมีเงี้ยมีขี้มีเงี้ยเราแล้วก็ป้าเวนจ้าเลยเกลี้ยตุงเงี้ยมีเราแล้วก็เพื่อปักการนี้สุดท้องป้าเวนไปเลยอดีตเราก็ยองจีดูเลยเสียเสียมารีอาลงพ่อมาพิจารณาวิตาวิกองจีไปบ้างสิเจสุนยัยจิมาเลยกูจิมาตะขาเลยเกลี้ยตุงเงี้ยมีอาลงสันนิษฐานจะมาพิจารณาเลย ที่สุดเนี่ยชั่วโมงกลิ่นตรงนี้เจ้าพี่นี่เลยใช่ไหมแต่สัตว์เทมาเว้ชั่วโมงเซนส์กูเสียเสียมาเรียกตัวเซนส์กูเบกเนี่ยไอ้เจ้ามากลิ่นลงยามแม่เองซาลีเนี่ยใช่ปีละใช่ปะเนี่ยสุดรอดีเองซาลีเนี่ยปมันลงมาเลยปมันจะเลยรู้ยาดีนี่ชิมมันยากกว่าที่เด็กเจ้ามีบางอย่างเป็นปกุญมูอัจฉริยะทุกเรื่องรู้ว่ารู้ว่าจะใช่ปะเนี่ยรู้ไอ้เจ้า เสียมาเรียกเลยก็เลยตรงเหตุเดียวกับชั่วทุกเวลาเวลาจะเสียไปเลยรู้ไอ้เจ้าเสียมาเรียกเลยก็เลยตรงเหตุเดียวกับชั่วทุกช่วงเวลาเอามีมาที่เด็กเจ้าแต่มาเดียร์แรงงานเนี่ยมันรวยไหมไล่ช่างเนี่ยมาที่เด็กเจ้าเสียมาเรียกสันนิษฐานตรงเต็มไปไหมชั่วโมงมีมาเรียกเอ็มมาแต่ไหนจะปังโกปีอ่ะชั่วโมงกูเรียกเลยจูซาบิสักกันเลยอย่างพี่ป่าเลยรวยกูเรียกเลยเราโมโหป่าวูเรียกไหมทุกเดือนมีกินยาเราจูซาอย่างเราดีใจกันในใจโน้นโน้นจะดูป่าเลยอาเ
မဲ့စူးစမ်းရအောင်ကျမတို့ရဲ့အနာဂတ်ဖြစ်ပါတယ်ဒီကနေ့ကျမတို့ရဲ့အခုချိန်မှာမျိုးစေ့သာချထားမယ်ဆိုရင်တော့သူတို့ဆယ်ကျော်သက်ဖြစ်လာတဲ့အချိန်မှာတော့အဲ့ဒီမျိုးစေ့တွေပင်ပေါက်လာမှာဖြစ်ပါတယ်အာမင်ကျွန်တော်ဒီညကနေအထူးထူးပဲတိုက်တွန်းလို့ဆိုလိုပါတယ်